အားလုံးမင်္ဂလာပါဗျာဒီနေ့အကိုချုပ်ထားတဲ့အင်ကြီးပတ်တန်လေးကိုပြပေးမယ်သူကရင်ပုံးပုံစံလိုမျိုးလေးကိုအကိုကြီးကော်လန်လေးကိုနော်ရှက်အင်ကြီးကော်လန်လိုမျိုးကိုအကြီးလေးနည်းနည်းလေးကြီးယူထားပြီးတော့မှတစောင်းလေးတက်ထားတဲ့ဟာကိုချုပ်ထားတဲ့အပုံလေးကိုပြပေးမှာဖြစ်တယ်အခုဒီမှာဆိုလို့ရှိရင်အကိုကထိုင်းစင်နေမိတာအခြေခံပတ်တန်ကိုတုံးမဖြစ်တဲ့အတွက်ကြောင့်မို့လို့ပခုံးတောက်ပါတော့ပခုံးတောက်ထက်မယ်တကယ်လို့ရိုးလက်မသမားတွေဆိုလို့ရှိရင်ကိုယ်ပခုံးတောက်မပါလို့ရှိရင်ဘေးတောက်တစ်ချောင်းထိုးမယ်ပေါ့နော်ဒီဘက်ပြိုတလက်မကွဲပြီးတလက်မနှစ်စိတ်တလက်မကိုကျတူထိုးရရနော်ခုဒီဘက်ဘေးကိုတလက်မထိုးရင်အောက်ကိုလည်းတလက်မရှိပြီးတလက်မနှစ်စိတ်ထိုးရင်တလက်မနှစ်စိတ်ရှိပြီးနော်အဲ့လိုပုံစံနဲ့တောက်ကိုနောက်တစ်ချောင်းထပ်ထိုးပြီးမယ်ရိုးလက်မသမားတွေဆိုလို့ရှိရင်နော်ဟုတ်ပြီအခုကတော့စင်ဒီသမားဆိုတော့ကြောင့်မလို့ဒီတောက်ကိုပဲထပ်လိုက်မယ်ထပ်ပြီးသားပြီဆိုလို့ရှိရင်နောက်ထပ်ဘဲတောက်တစ်ချောင်းထိုးမှဆိုပြမယ်အခုဒီအင်းကြီးကလေဘင်းကကော်လန်ပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ကက်ကက်လေးပဲကက်ကက်လေးဆိုရင်အကွာအရန်တော့မကက်ဘူးနည်းနည်းလေဘင်းကပေါ့နော်ဘယ်လိုပြောမလို့အောက်ကိုနည်းနည်းကျတယ်ပေါ့တစောင်းလေးဆိုတော့နည်းနည်းဟိုက်မှာဆိုတဲ့အတွက်ကြောင့်မို့လို့အကွာလေဘင်းတောက်ကလေးတီးလေးတစ်ချောင်းထိုးမယ်နော်အများကြီးတော့မထိုးဘူးဒီနိုးထိတ်နဲ့လေဘင်းနဲ့ဆက်လိုက်မယ်ပြီးရင်ဒီအတွင်းထဲကို1 cm လောက်ပဲထိုးမယ်နော်1 cm လက်မသမားဆို3စိတ်လောက်ပဲပေါ့နော်နည်းနည်းလေးပဲအကိုထိုးပေးမယ်ဘာလို့လဲဆိုတော့ဝက်လိုက်ရင်လေဘင်းလေးနည်းနည်းကတ်နေရဟိုကြိုက်လို့ပေါ့နော်အဲ့တော့အဲ့လောက်ကလေးပဲထိုးမယ်အဲ့ဒါပြီးလို့ရှိရင်အကိုဒီတောက်တွေကိုထပ်ပေးလိုက်မယ်နော်ဟုတ်ပြီအကိုတွေပတ်တန်ကိုတစ်ချမ်းကိုဒီလိုမျိုးတောက်တွေထိုးပြီးသွားပြီဆိုရင်အကိုတွေဒီမှာခလဲကောင်ကနေပိတ်ဆက်တက်ဆက်လိုက်မယ်ဆက်ပြီးတော့နှစ်ချမ်းရအောင်လို့ပေါ့နော်ဒီလိုမျိုးထပ်ပြီးတော့မှအကိုတွေတိုက်လိုက်မယ်နော်အကိုကတော့ဒီလိုပဲအမြဲတမ်းတုံးပြတာများတယ်ပတ်တန်ဟိုဘက်ဒီဘက်နှစ်ခုဆွဲပြီးတော့မှတောက်ထိုးလဲရတော့ရတယ်နော်ပို့ပြီးတော့အလုံးရှုပ်မှာဆိုလို့လေအဲ့တိုင်းမှာလည်းအကိုကတော့တစ်ဖက်ထဲကိုပဲတောက်တွေထိုးပြီးထိုးစရာရှိရတောက်တွေအကုန်ထိုးပြီးဆိုတော့မှနှစ်ခုထပ်ပြီးတော့ညှက်လိုက်တာများတယ်ပေါ့နော်ဒီလိုမျိုးဟိုဘက်ဒီဘက်နှစ်ချမ်းပုံစံမတူတဲ့ထဲတွေဆိုလို့ရှိရင်မနော်လက်ဖောင်းတက်မှာဖြစ်တော့ကြောင့်မလို့ပခုံးကို1 cm 4 စိတ်လောက်စားလိုက်မယ်နော်ဟုတ်ပြီဒါဒီကောင်လုံးစားပြီးသွားပြီဆိုလို့ရှိရင်အကိုတွေကဒီမှာဆိုလို့ရှိရင်နော်ဒီမှာလေဘင်းမဖောက်တယ်မယ်လေဘင်းမဖောက်မှာဘယ်လောက်ဖောက်မှာဆိုလို့ရှိရင်ဒီပုံမှန်လေဘင်းရှိတယ်ပုံမှန်လေဘင်းကနေပြီးဘေးကိုအကိုတွေ4 စိတ်လောက်ပေါ့နော်4 စိတ်လောက်1 cm လောက်ဖောက်မယ်လက်မသမားဆိုလို့ရှိရင်3 လက်မလောက်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်အရင်အကျယ်ကြီးဖောက်เสียမလို့ကော်လန်တက်မှာဖြစ်တဲ့အတွက်ကြောင့်မလို့နော်ဟုတ်ပြီအဲ့တော့ရပြီရလို့ရှိရင်ဒီဘက်ကိုကြတော့အကိုတွေဒီလိုမျိုးနော်ဆင်းလာခဲ့မယ်ဆင်းလာပြီးတော့ဒီရင်ကျယ်မြင်းထိလည်းမရောက်နဲ့နော်ရင်ကျယ်မြင်းအပေါ်ပေါ့နော်ဒီလေဘင်းနဲ့ရင်ကျယ်မြင်းနဲ့တက်ဝက်လောက်ပြီးပြီနော်အဲ့တော့လည်းပဲဖောက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကနေတန်းဒီလိုမျိုးဆင်းခဲ့မယ်နော်ဆင်းခဲ့ပြီးလို့ရှိရင်ဒီဘက်အချမ်းကကြတော့ဘယ်လိုယူမလဲလို့ရှိရင်ဒီနားကနေဒီလိုလာမယ်လာပြီးလို့ရှိရင်ဒီအောက်ကိုဆင်းချမယ်ဒီတိုင်းမျိုးလေးတစ်ခုယူမယ်နော်နောက်တစ်ခုကကြတော့ဘယ်လိုယူမလဲဆိုလို့ရှိရင်အကိုတွေဒီထိတ်ကနေပြီးတော့မှဒီ level ကိုလှမ်းပြီးတော့ယူမယ်ဒီလိုမျိုးတစောင်းလေးနော်တစောင်းမတူဒဲကြီးမယူဘဲနဲ့အကိုနည်းနည်းလေးလှချင်တော့ white ကလေးယူမယ်ပေါ့နော်ပြလေးပဲတအားကြီးတဲ့ white ကြီးလည်းမဟုတ်ဘူးဒီလိုလေးပဲယူမယ်ယူပြီးသွားရင်သူကနေပြီးတော့မှအလိုက်တင်ကလေးဒီအပြင်ဘက်ကိုနည်းနည်းလေးထွက်ထားမယ်နောက်ထွက်ပြီးတော့မှအကိုရင်မုံချမ်းကိုကြတော့ဒီလိုမျိုးယူမယ်နော်အဲ့ဒီအချမ်းကဘယ်လိုယူထားအောင်ဆိုလို့ရှိရင်ဒီနားကနေပြီးတော့မှလာမယ်ဒီလိုလာမယ်ဒီလိုဖြတ်မယ်ပြီးလို့ရှိရင်ဒီအောက်ကနေဒီလိုမျိုးဖြတ်ချတာမှာနော်သူ့ရဲ့ဒီရေကူးတောက်မြင်တိုင်းပဲဒီတိုင်းဖြတ်ချမယ်ဒီဘက်အချမ်းကရေမုံချမ်းဒီအတွင်းထဲကကြတော့ဒီကနေဒီလိုလာမယ်ဒီအတွင်းထဲကိုဒီလိုဖြတ်မယ်ပြီးရင်ဒီအောက်ကိုတန်းဖြတ်မယ်နော်ဟုတ်ပြီအဲ့ဒါပြီးတော့မှအခုကဒီပေါ်မှာကော်လန်ဘတ်တင်မယ်ကော်လန်ဘတ်တင်မယ်ဆိုတဲ့အခါကျလို့ရှိရင်ဒီထိတ်ချိမရောက်ဘူးနော်ကော်လန်ကဒီနားလေးမှာဆုံးမှာဒီလိုမျိုးလေးလာမှာနော်ဒီလိုအချုံလေးလာမှာကော်လန်ကဒီလိုမျိုးလေးလာမှာဖြစ်တဲ့အတွက်ကြောင့်မို့လို့နော်ကော်လန်ဘတ်ယူပေးရမယ်နော်
column ပဲယူပေးရမယ်ဘယ်လောက်ယူပေးရမလဲဆိုရင် column မယူခင်အခုနောက်ချမ်းပြလိုက်မယ်သူတို့မျိုးလည်းနောက်ချမ်းလေခင်ဟိုဘက်ဒီဘက်တူနေရမယ်နော်ဟိုဘက်ဒီဘက်တူနေရမယ်အဲ့လိုမျိုးတူလို့ရှိရင်ကိုတွေနောက်ချမ်းနဲ့ဆက်လိုက်မယ်ဆက်လိုက်ပြီးလို့ရှိရင်အခုဒီမှာဆိုရင်ဒီနားပေါ့နော်ဒီနားကနေပြီးမှငယ်ပင်ဖောက်မယ် column တက်မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ချမ်းကိုအရင်အများကြီးချကြရမလို့နော်လက်မသမားတွေ၄စိတ်ပဲချမယ်စင်ဒီသမားတွေကို 1.5 လောက်ပဲချမယ်နည်းနည်းပြည့်တဲ့သူဆိုမှ2စင်တီလောက်ချမယ်နော်နည်းနည်းပြည့်ရင်6စိတ်လောက်ချမယ်အဲ့လောက်ပဲနော်အများကြီးချကြရမလို့ column တက်တဲ့အထည်တွေမှာအများကြီးချလိုက်လို့ရှိရင်နောက်ကို column နဲ့လန်ကျသွားလိမ့်မယ်နော်စင်တီကိုအဲ့ဒါလောက်လောက်ကလေးပဲချထားပေးမယ်နော်ချထားပေးပြီးတော့မှအခုတော့ဘာလို့မဆိုလို့ရှိရင်အင်ကြီးကိုတွဲခဲ့မယ်နော် column မယူသေးဘူးအင်ကြီးကိုချုပ်ခဲ့မယ်ဒီဥစ္စာတွေကိုလည်းနော်အကိုတွေနော်ဒီအချမ်းတွေချုပ်မယ်နော်ရေကူးတောင်းနဲ့ချုပ်လဲရတယ်နော်ဒီလိုမျိုးရေကူးတောင်းနဲ့ချုပ်ရဒီအချမ်းတွေချုပ်မယ်ပြီးလို့ရှိရင်ဒီအချမ်းတွေကိုချုပ်ခဲ့မယ်နော်ချုပ်ပြီးသွားပြီဆိုလို့ရှိရင်ကိုယ်ကဒီနောက်ကျောနဲ့နော်ပခုံးဆက်တာမယ်နောက်ချမ်းနဲ့ပခုံးဆက်လိုက်မယ်ဆက်ပြီးသွားပြီဆိုလို့ရှိရင်ဒီပတ်လေးကိုတိုင်းမယ်နော်တိုင်းတဲ့အခါဘယ်တိုင်းလို့ရင်ပုံးကဒီထိပါတယ်ကွာအကိုတို့ဒါပေမဲ့ဒီထိကိုမယူဒီနားတော့ကနေဒီစုံတဲ့နေရာမှာကော်လန်တာဖြစ်လို့ကြောင့်ဒီနားကနေဒီလိုတစ်ပတ်လေတိုင်းခဲ့မယ်ဒီလိုတစ်ပတ်ရေနော်လို့ရှိရင်ဒီဘွားကနေဒီနားတော့ဒီတိုင်းခဲ့လိုက်မယ်နော်တိုင်းခဲ့ပြီးတော့မှအဲတိုင်းခဲ့တဲ့တန်ဖိုးကိုအခုရဒီပေါ်မှာပြန်ဆွဲမယ်ဥပမာဆိုလို့ရှိရင်18လက်မှရှိတယ်ဆိုကြပါစို့နော်18လက်မှရှိဆိုလို့ရှိရင်18လက်မှကိုအရှိယူခဲ့မယ်နော်အကျယ်ကဘယ်လောက်ရှိမလို့ဆိုရင်ဒီအကျယ်အကိုတွေ4ခွဲယူမယ်နော်4လက်မှနဲ့မှ4စိတ်ယူမယ်ဒါမှမဟုတ်4လက်မှယူလဲရတယ်အဲ့ဒါမျိုးမှာအကိုကခောက်ပြီးယူမှာဆိုတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးယူမယ်ခောက်ကြောင်းနဲ့ယူမှာနော်ခောက်ကြောင်းနဲ့ယူမယ်ခောက်ကြောင်းနဲ့ယူတဲ့အခါမှာတစ်ချက်တတိထားမှာဒီ column ဘက်ကြီးကိုကိုတို့ကပိတ်စာကြီးပေါ်မှာဒီလိုတဲသားကြီးယူလို့မရဘူးဒီလိုဇောင်းသားယူရမယ်ဇောင်းသားနော်ကိုကျဲသေးခွင်းနေလို့တလူမျိုးဒီလိုမျိုးဇောင်းသားကိုယူပေးရမယ်အဲ့ကြမှာ column ဘက်ကလှပြီးတော့တက်တောင့်တက်တာဖြစ်ပြီးတော့ပုံလဲကြမယ်တဲသားကြီးယူရင်ထောင်ထောင်ကြီးဖြစ်နေလိမ့်မယ်နော်အဲ့ဒီဥစ္စာဇောင်းသားယူပေးရမယ်ဒီဥစ္စာနော်အဲ့ဒီဥစ္စာကိုဒီမှာ4လက်မှ4စိတ်ကိုခောက်ပြီးညှက်လိုက်မယ်အဲ့ကျတော့အားလုံးပေါင်းအကျယ်က8လက်မှ9လက်မှလောက်ဖြစ်သွားမှာပေါ့နော်အဲ့ဒီဥစ္စာကိုယူခဲ့မယ်ယူခဲ့ပြီးတော့မှကိုတို့တွေနော်ဖြတ်ထုတ်ထားမယ်အဲ့ဒါပြီးလို့ရှိရင်ဒီပေါ်မှာသူ့ရဲ့ခုနဒီဥစ္စာပက်ပက်လေးတိုင်းထားတာ18လက်မှရှိဆိုကြပါစို့အဲ့ဒါကို18လက်မှပြန်မှတ်မယ်ဒီထိတ်ကနေ18လက်မှပြန်မှတ်လိုက်မယ်နော်ဒီဥစ္စာကဒါလေပင်တက်ရမယ့်နေရာပြီးလို့ရှိရင်ကိုအောက်ကိုအချွန်လေးကိုစောင်းစောင်းလေးဒီလိုမျိုးလေးဖြတ်ပေးထားမယ်နော်ဒီလိုမျိုးဖြတ်ပေးထားမယ်အဲ့ဒီခါကျတော့မှအကိုဟိုဘက်ကိုလည်းအဲ့လိုမျိုးလေးဖြစ်နေအောင်နှစ်ခုလုံးကိုနော်ဒီမှာ18လက်မှစုံတဲ့နေရာမှာမှတ်ပြီးတော့မှဟိုဘက်ဒီဘက်အချွန်လေးကိုညီညွတ်ညာလူလေးညှက်ပြလိုက်လို့ရှိရင်ရပြီနော်အဲ့လိုညှက်ပြီးသွားပြီဆိုတော့မှအကိုဒီပေါ်မှာကော်လန်ကိုလာပြီးတော့မှတွဲလိုက်ရုံနဲ့ဒီဘွားနေနင်းပြီးတော့မှပေါ့နော်နင်းပြီးတော့မှဒီလိုမျိုးတွဲလိုက်မယ်ဆိုလို့ရှိရင်ရပြီနော်ကော်လန်ကဒီနားလေးမှာပဲရှိနေမယ်ရင်ပုံးချမ်းကဒီဘက်ထိရောက်နေမှာနော်အဲ့တော့မြင်လားမသိဘူးတစ်ချက်ဒီဘက်ကဒီတိုင်းပဲနော်ဒီဘက်ရင်ပုံးချမ်းကကြတော့ဒီလိုမျိုးလာမယ်နော်လာပြီးတော့မှအခုဒီလိုမျိုးဒီတိုင်းဒီဘက်ထိညှက်ပေးမယ်နော်ဒါကတော့ဒီလိုဖုံးကျနော်ဒီအောက်ချမ်းကကြတော့ဒီနားနေလာပြီးတော့မှဒီဘက်မှာအဝိုက်ကလေးနဲ့ပေါ့နော်၄တောင်လေးနဲ့ဖြစ်နေမယ်အကိုကြီးနော်အဲ့တော့ဒီဘက်အချမ်းကယူထားတဲ့ pattern ကကြတော့ဖြတ်လို့ရှိရင်ဒီဘက်ကတစ်ချမ်းဖြတ်မယ်ဒီထိတ်ထိနော်ပြီးလို့ရှိရင်ဒီဥစ္စာတော့ကကြတော့ဒီလိုမျိုးလာမယ်ဒီလိုဖြတ်မယ်ဒီဟာတစ်ခုယူနေလို့ရှိရင်ဒီဥစ္စာကြတော့ဒီနားအဝိုက်ကလေးရဲ့ဒီဘက်ရင်မုံချမ်းထိယူမယ်နော်ပြီးရင်ဒီနားတစ်ခုရဲ့၄ခုယူမယ်နော်အဲ့ဟုတ်ပြီအခုချုပ်ထားတဲ့အင်ကြီးလေးရှိတယ်ပြလိုက်မယ်နော်ဒီမှာနော်အကိုချုပ်ထားတာဆိုလို့ရှိရင်ဒီတိုင်းလေးနော်ဟိုဒီမှာဆိုလို့ရှိရင်နော်ဒီဘက်အချမ်းကဒီလိုမျိုးယူပါနော်ဒီမှာဒီလိုမျိုးလေးလာပြီးတော့မှဒီအတွင်းမှာ4တောင်လေးယူမယ်ဒါဒီဘက်အချမ်းနော်နောက်ပြီးကျလို့ရှိရင်ဒီဘက်ကကျတော့အခုဒီမှာလေဘင်းကိုနော်လေဘင်းကိုဝါဝိုက်ကလေးယူမယ်ဒီမှာရင်ပုံးကမှဒီစုံနဲ့အမှတ်ရဒီဘက်အပြင်ဘက်ကိုရောက်နေတာထွက်ထားတာနော်ထွက်ပြီးတော့မှဒီအောက်ကိုတောက်လျှောက်ယူမယ်ပြီးရင်ဒီမှာကော်လန်ဘက်ကိုနော်အပေါ်တော့ဒီတိုင်းလေးပဲနင်းပြီးတက်ထားတယ်နော်နော်ရိုးပဲငုံချုပ်ထားတာမဟုတ်ဘူးဒီတိုင်းပဲနင်းပြီးတော့မှကင်းချိလိုက်ပြီးတော့ပဲပြန်နင်းထားတယ်အခုကဒီမှာ line နေတက်ထားတယ်ပုံမှန်ပိတ်ဆက်တောင်းလို့ရှိရင် line နေပက်ပက်လေးယူစရာမလိုဘူးဒါလောက်ထိပဲယူမယ်ဆိုလို့ရှိရင်လည်းရပြီအခုကကျတော့အခုဒီမှာ line နေဘာလို့ထပ်ထည့်ထားတာလဲဆိုတော့
ဇာတအားပြော့နေတဲ့အတွက်ကြောင့်မလို့နော်ဇာပြော့တော့ကော်လန်တက်လိုက်လို့ရှိရင်ပုံမကြမှာဆိုလို့အကောအဲ့ကြောင့်မလို့ lining တွေပါယူပေးထားလိုက်တယ်နော် lining တွေနဲ့ကွက်လဲရတယ်မကွက်ချင်လို့ရှိရင်ကွက်ဒီမှာဆို lining တွေကိုဒီနားနေနင်းလာပြီးတော့မှဒီပေါ်တွေကိုမကွက်ဘူး lining တွေကိုမကွက်ဘဲနဲ့ lining တွေကိုတချောင်းတွဲနေပြီးတော့မှဒီပက်ပက်လေကိုတောင်းတောင်းလေးဖြစ်အောင်လုပ်ပြီးတော့မှကော်လန်ကိုရိုးရိုးတိုင်းပဲတင်ပြီးတော့နင်းထားပေးတာပေါ့နော်အဲ့ကြတော့ဇာပြော့နေတဲ့ဟာလည်းတိတ်ပြီးမသိတာတော့ဘူးကော်လန်ကလည်းဝစ်လိုက်ရင်ပုံချက်ကြလေးဖြစ်နေမှာပေါ့နော်အဲ့တော့အင်းကြီးပုံလေးတော့ဒီတိုင်းလေးပဲချစ်စရာကြီးเนาะရင်ပုံလေးမှာဒီမှာကော်လန်လေးကတစ်စောင်းလေးနဲ့ပေါ့နော်အဲ့တော့အားလုံးပဲလိုက်ပြီးတော့ချုပ်ကြည့်ကြပါတကယ်လို့အဆင်ပြေတာရှိရင်လည်းအခုကောမန့်မှာမေးသွားခဲ့လို့ရတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ဗျာ